สนาเอ้ยนี่ละกะตกเลตกไข่นางอคุณไม่ได้อยู่ล่ะเอ้นาบิเมเมฮัตโตละกะตกเลบาบ่มาบาบาล่ะยีซ่าไล่ตาล่ะน้องเมเนเนเมมันก็ไหนน่ะมันก็ไหนมันเนี่ยป้าซะโอ้เล่นมาเลยเมย์ตะเมียเลยตักไล่ป่ะยี้อ่ะมาตีแต่ตีတော့เอ๊ะโหเนี่ยก็บาหมากูต้องซ้ําเมียฮะยี้ห่าบาหมากูมาป่าบาล่ะเอ๊ะอ๋อตะเมียแลนมาเองน่ะเลยอ่ะยี้ซ้าลงเนเน่ตอกล่ะอเมย์พิงก็ลุ้นจนมาสิตอกไล่ป่ะชอบอ่ะฮะเฮ้ยอะไรซิมายอมดิไม่มาหรอกครับไม่ยอมแล้วเนี่ยแม่งเจียวนี่เลยเนี่ยแล้วเปลี่ยนจิตใจอ๋อเลยเนี่ยดอลาเนี่ยดอลาเนี่ยนี่ล่ะเนี่ยซ้อมอะไรจำล่ะကောင်းတော့ဖိတ်ခါလေညီတို့နှစ်ယောက်တော်တော်ကြာဖိလိုက်ပြင်ဆင်ထားကြနော်အေးဟုတ်မဲ့ငါဟုတ်ပြန်လေးဝတ်မအဝတ်မလေးတာဟဲ့နင်ကငါဝတ်မယ်ဆိုကမှငါဝတ်မှာပဲမရအောင်ငါဝတ်မှာလေးတော့ဟဲ့ဆင်တွန်းလာညီရောနော်တော်တော်ကြာဖိလိုက်ပြင်ဆင်ထားကြဒီညရဲ့မေတမီးမဝတ်ဆရာမရှိဟုတ်တော့ညီဝတ်ဆောင်ရဲ့ဘယောက်သွားတာတော့မတော်တော့ဘယ်လိုလုပ်တော့မှာညီတမီးကညီနေဆုံးနေစားနေတောင်းနေမှာတော့ဘယ်လိုလုပ်တော့မှာတော့နော်ပြောကြုံညညလိုက်ချင်လိုက်မလိုက်ချင်နေဝှချဝမိုးချင်နေအေးချွေဒီနေရဲ့မော်အစုံနဲ့အာလုံးလာကြမယ်ဆိုချွေဒီနေရဲ့မော်အစုံနဲ့အာလုံးလာကြမယ်ဒီနေရဲ့မော်အစုံနဲ့အာလုံးလာကြပါတယ်ချွေဒီနေရဲ့မော်အစုံနဲ့အာလုံးလာကြမယ်ညညရောက်တော့ခါကဲညီကိုခေါ်တယ်နော်ညီဘာသာညီဝတ်ဆရာမရှိလို့မလိုက်ရတာဟဲ့ဟိုနေရောက်သွားမယ်ဟဲ့နေရမလို့ငုံနေဒီညာတဲ့ထဲကမွေးနေပါတီရှိလို့လေအဲ့ဒါဝှစ်ရမရှိလို့မလေးမမပါလေဥစ္စာဆောင်လားနော်တမီးလားဘယ်ဟာဥစ္စာဆောင်အမတော့ဒီဇိုင်နာဟဲ့ဒီဇိုင်နာမလေးတွေမခိုင်းထားတာရော်ပါကြီးလေမင်္ဂလာဝှစ်ဆောင်ဧအထားလို့တော့ပေးတာမယူတော့ဘူးတဲ့သူကဘယ်တော့အထားလို့ရောခလေးမွေးနေလို့တဲ့ပြီးခဲ့တဲ့နှစ်နှစ်ကအထားလိုက်ဧအဲ့တော့သူလေအတော်ပဲအဲ့ဟာအိတ်ဝင်စက်လေးမောင်းငားလိုက်ပါလားတော်ရင်ယူလေအမမြက်ခွင်းနဲ့ဘာလို့ညိုနေ啊မိမမလာတာအေးညကောင်ထထချုပ်တော့မအိပ်ရတော့မျက်လုံးနေညိုတာပေါ့တောင်းယူအဲ့လိုမှငှားလိုက်ပါလားဟိုညမပတ်ဆက်မိမယ်လေနော်ဒါနဲ့ဟိုအမမစီးရဖက်နှက်ကလေးပါလေမရှိဘူးလားဖက်နှက်တော့မရှိဘူးအဲ့လိုချစ်စမဲ့နော်မ Hi Hello Nice to meet you ဒေါ်နနော်ဒေါ်မမအော်
ยจาพี่เนาะမင်္ဂလာပါကျွန်တော်တို့ဥပောကသာမောင်စီးဖိန်မွေးနေ့မှာဖနက်လေးကြံခဲ့တဲ့မိန်းကလေးကိုလိုက်ရှာနေပါတယ်ခင်ဗျအဲ့ဒါဒီအိမ်ကမြားမင်းတို့ကျမကလည်းပြေးပြေးပြေးကဲမတော်ပါဘူးဗျာဒီအိမ်မှာနောက်ထပ်စီးဖို့မိန်းကလေးများရှိအောင်မလားမရှိတော့ဘူးဟဲ့ကဲကြားရင်လည်းဘယ်မှာဟုံးထားလဲဘာမှမတော်စီးသေးဘူးအဲ့ကျွန်တော်ကလည်းကျွန်တော်တို့စီးရမလားဆိုလည်းရှိလိုက်တော့လေအော်မလားကျွန်တော်မွေးနေ့ပါတီပွဲညာလေးမရဲ့တနခိုင်းနဲ့လေးရဲ့ပြီးတော့အမရဲ့ကိုဟန်လေးတွေကိုကျွန်တော်ဆွဲလမ်းမိတယ်မရဲ့တကယ်ဒီမှာတော်နေဖက်ဖစ်စ်နေစမ်းပါဦးဟိုအေးရေးရှေ့ဘာတွေပြောနေမှလဲမသိဘူးမရဲ့ဟိုဒါနဲ့ဟိုအမဘာတနခိုင်းလေးလဲအမလားရွှေပြည်နန်းထုတ်တဲ့ရှားဆောင်လက်ပတ်တနခိုင်းလေးကိုဝယ်သိလာတာမောင်လေးရဲ့ဒီမှာဖစ်စ်နေစမ်းပါကဲအဲ့ဒါဆိုလေဟဲ့တနခိုင်းနဲ့လေးရဲ့အမရဲ့ကျွန်တော်ရဲ့ဘဝတွေထောက်ခရခေါ်ထားခြင်းတယ်ရာတူရယ်ရီ yes yes